ဆတ်သုံးကြိမ်မြောက်တာမန်တနင်္ဂနွေနေ့မင်္ဂလာပါတမမေဆွေပေါင်းတို့ဒီနေ့ကျမ်းစာတော်မြတ်ကိုထောက်ရှုရင်းနဲ့နာမည်လေးပေးခြင်းတာကယုံကြည်ကိုးစားအတူပွားဆိုပြီးတော့မယ်နာမည်လေးပေးခြင်းပါတယ်ဒီနေ့အသက်ပေးတဲ့နှုတ်ဘက်တော်ဧဝံဂေလိကျမ်းမှာအဖြစ်အပျက်နှစ်ခုကိုတွေ့ရပါတယ်တူညီတာတွေကိုလည်းပဲတွေ့ရတယ်လို့မတူညီတဲ့အချက်တွေကိုလည်းပဲထောက်ရှုမိပါတယ် ဒီကြောင့်လေးကိုဆက်လက်ပြီးတော့မှဆင်ခြင်ထောက်ရှုကြည့်မယ်ဆိုရင်တရားစီရမှုဖြစ်တဲ့ဂျိုင်းရုစနဲ့သွေးသွန်နာဆွဲနေတဲ့အမျိုးသမီးဒီနှစ်ယောက်စလုံးဟာယေရှုခရစ်တော်ဖျားရှင်ထံကိုချဉ်းကပ်ပြီးတော့မှအကူအညီတောင်းခဲ့ကြပါတယ်အဲ့တော့ဂျိုင်းရုစကသူ့ရဲ့သမီးလေးကိုကူတာပေးဖို့အတွက်ကိုရောရှင်ထံမှာသူကိုယ်တိုင်ချဉ်းကပ်ပြီးတော့မှတောင်းလျှောက်တယ် အမျိုးသမီးကတော့သူ့ကိုယ်တိုင်အတွက်ကိုကူတာမှုရဖို့အတွက်ဆန္ဒရှိကြပါတယ်။နှစ်ယောက်စလုံးမှာနှိတ်ချတဲ့အခြေအနေကိုကျွန်တော်တို့မြင်တွေ့ရပါတယ်။အမျိုးသမီးဘက်ကလည်းပဲအလွန်နှိတ်ချလွန်းလို့ရိုးကျိုးစွာနဲ့ချဉ်းကပ်တာပဲဖြစ်ပါတယ်။အဲ့တော့ဂျိုင်းရုစကခြေတော်ရင်းမှာပြတ်ဝတ်ပြီးတော့မှတောင်းလျှောက်တယ်။သွေးသွန်နာဆွဲတဲ့အမျိုးသမီးကတော့ကိုရောရဲ့အနီးမှာ ကြောက်ရွံ့တုန်လှုပ်စွာနဲ့ချဉ်းကပ်ခဲ့တာကိုတွေ့ရပါတယ်။နောက်တစ်ခုတူတာရှိပါသေးတယ်။အဲ့ဒါကတော့သူမကိုကုသပေးတဲ့အချိန်မှာလူအစုအဝေးဟာကိုရောရဲ့ပက်လယ်မှာရှိကြတယ်။နောက်ဂျိုင်းရုစ်ကအိမ်ပက်လယ်မှာလည်းပဲလူတွေစုဝေးနေတာကိုလည်းပဲတွေ့ရပါတယ်။ဆက်လက်ပြီးတော့မှကျမ်းရေးပုဒ်ကိုရှင်မာကုပြောတာကအမျိုးသမီးကယောဂဆွဲတာဆန္ဒနှစ်ရှိပြီလို့ဆိုပါတယ်။ ဒီလိုပါပဲဂျိုင်းရုစ်ကတမီးလေးဟာလည်းပဲဆန္ဒနှစ်အရွယ်တမီးငယ်လေးဖြစ်ပါတယ်အဲ့တော့အဖြစ်အပျက်တချို့မှာလည်းပဲကွဲပြားမှုတွေရှိတာကိုကျွန်တော်တို့တွေ့ရတယ်ဂျိုင်းရုစ်ကယောက်ျားမျိုးသားပြီးတော့ရင်သွေးသွန်နာဆွဲတဲ့အမျိုးသမီးတဘာဝချင်းမတူပေမဲ့ချင်းကပ်တဲ့နှိတ်ချသောစိတ်ကတော့တူကြပါတယ် အဲ့တော့ဂျိုင်းရုစ်ကလူအတိုင်းဝဲမှာမြင်မာတဲ့ယာရုယာကန်ကြီးရှိတဲ့သူတယောက်တရားစရာမှုဖြစ်ပေမဲ့ဒီအမျိုးသမီးကတော့နောက်ကျောင်းကိုကျွန်တော်တို့သေသေးချာချာမသိရပါဘူးသို့ပေမဲ့မိမသားတူဦးဖြစ်တယ်လို့ဆိုတဲ့ကသူ့အချိန်သူ့အခါမှာသူမဟာလူမှုအတိုင်းဝဲမှာတော့အစဉ်အတန်းနှိမ့်နေသူတူဦးပဲဖြစ်ပါလိမ့်မယ်အဲ့တော့တခေရုကိုယ်တိုင်ကဘလို့အခြေအနေတွေမှာပဲဘလို့ပုံကိုယ်တွေပဲဖြစ်နေ
ကျန်ရည်သူရှင်မာကူကိုကြည့်ရတာတော့သူကတမင်သက်တဲ့အဖြစ်ပြက်တစ်ခုတည်းမှာနောက်တစ်ခုကိုအဖြစ်ပြက်ထပ်ထည့်တဲ့သဘောမျိုးကိုတွေ့ရပါတယ်အမျိုးသမီးကဂျိုင်းရုစ်ရဲ့ပို့ပြီးတော့မှယုံကြည်ခြင်းကြီးမားတယ်လို့ဆိုနိုင်ပါတယ်အဲ့တော့ဂျိုင်းရုစ်ကကိုရောကိုသူ့ရဲ့သမီးလေးကိုကူပေးဖို့အတွက်သူ့အိမ်ကိုဖိတ်ခေါ်တယ်ဒါပေမဲ့ဒီသွေးသွန်းနာဆွဲတဲ့အမျိုးသမီးကတော့ ကိုယ်တော်ရဲ့အဝတ်ကိုတိုးထိပ်လိုက်ယုံလေးနဲ့ပြောင်းမယ်ဆိုတဲ့ကြီးမားတဲ့ယုံကြည်ခြင်းနဲ့ချင်းကပ်ပါတယ်ဆက်လက်ပြီးတော့မှကြည့်မယ်ဆိုရင်ယေရှုကိုယ်တော်ကသူ့မဟုတ်ကိုကူတာပေးလိုက်တဲ့အခါမှာယုံကြည်ခြင်းကဘလို့အကျိုးဆက်နဲ့ဆောင်ရွက်ပေးတယ်လဲဆိုတာကိုမြန်မွားထင်ထင်တွေ့မြင်နိုင်ခဲ့တယ်ဂျိုင်းရုစ်ကလည်းပဲသူ့ရဲ့သမီးလေးယောဂပျောက်ကင်းတာကိုမြင်တဲ့အခါ
ကျွန်တော်တို့မှာလည်းပဲဒီယုံကြည်အားကိုယ်တိုင်ကိုရောဘလို့ကူညီမလဲဆိုတာကိုနားလေသဘောပေါက်စေပါတယ်ဒါမှမဟုတ်ကျွန်တော်တို့နှလုံးသွင်းရမှာကယုံလဲယုံခုံလဲခုံဆိုတဲ့စကားလေးပါပဲကိုရောရှင်ကယုံကြည်ကိုးစားလေးလေးအကျိုးကျေးဇူးများပြားလေးလေးပါပဲတစ်ဖက်မှာယုံတဲ့စိတ်သက်အပြည့်အဝနဲ့အတူခုံလဲခုံဆိုတဲ့နေရာမှာကိုရောရှင်ကျွန်တော်တို့ကိုဘာစေခိုင်းတယ်လဲခိုင်းတဲ့အရာ ตนเนี่ยจิตใต้ไล่นาชอกนั้นบ่ไปဖြစ်ပါတယ်ဒါမှကျွန်တော်တို့ရဲ့ကျန်ရှိသက်တာမှာအကောင်းဆုံးအားကိုယုံကြည်ရင်းနဲ့ခက်ခဲရဒီလိုကာလတွေမှာဘယ်လိုယုံကြည်ခြင်းနဲ့ကြော်လွားမလဲကိုရောရှင်မှာပေါင်းဆက်ပါအားကိုပါတောင်းလေသမျှရရွေးအကျိုးစားပေါင်းများစွာပွားများနိုင်ကြပါစေ